အဝင်ဆုံးဆင်းလုပ်ငန်းမှာတာဝန်ထမ်းဆောင်နေတဲ့မန်နေဂျာကိုတမျိုးတွေဖြစ်ပါတယ်လေ။ကျွန်တော်ခုပြောပြရင်းမဲ့အကြောင်းအရာလေးကတော့အဝင်ဆုံးဆင်းလုပ်ငန်းရဲ့အိုးဆက်ဆက်ပြုလုပ်ပုံဆက်ဆက်နေတယ်လို့ပြောပြရင်းမှာဖြစ်ပါတယ်။ပထမဦးဆုံးမှာကျွန်တော်မြေနေနဲ့မြေဝါနှစ်မျိုးဆက်ပြီးတော့ကျွန်တော်တို့လောက်ရပါတယ်ဗျ။နှစ်မျိုးဆက်ပြီးလောက်ရတယ်ဆိုတာကမြေနေနဲ့မြေဝါကိုကျွန်တော်တတ်ရတယ်။ရောပြီးတော့ကျွန်တော်တို့အဲ့ဒါကိုဟိုကမြေစိန်ရပါတယ်ခါပဲမြေစိန်ရပါတယ်။မြေစိန်ပြီးတော့အဲ့ရေစိန်ပြီးတော့ရလာတဲ့မြေကိုကျွန်တော်တို့အချောက်လှမ်းရပါတယ်ဗျ။ချောင်းလန်းပြီးတော့ရလာတဲ့မြေကျောက်တွေကိုမှကျွန်တော်တို့တဲထဲမှာတွဲပြီးတော့ကျွန်တော်မြေမုတ်ချက်ရပါတယ်။အမုံဖြစ်လာတဲ့အချိန်ကျမှကျွန်တော်တို့အဲ့အမုံကိုကျွန်တော်တို့ဟိုရေးတဲ့ရောပြီးတော့ကျွန်တော်တို့သမအောင်မြေဖြစ်အောင်လုပ်ရပါတယ်။မြေဖြစ်အောင်လုပ်ပြီးဆိုမှကျွန်တော်တို့အိုးစလုပ်ရပါပြီအဲ့အချိန်မှာ။အိုးစလုပ်ရတဲ့ဆိုတာလည်းအခုကျွန်တော်တို့အိုးကြီးလုပ်မယ်ဆိုလည်းအိုးကြီးကတော့ကျွန်တော်တရက်ထက်နဲ့ပြီးပါဦးဗျ။ပထမအိုးဆုံးကျွန်တော်တို့ပုံတင်ရတယ်ဗျ။ပုံတင်ပြီးတော့မှအဲ့အိုးကိုကျွန်တော်တို့နောက်ရမှာပြန်ဆက်ရပါတယ်ပြန်ဆက်ပြီးတော့မှပြန်ချောပြီးတော့မှအိုးဖြစ်လာပါတယ်ဒီအခုကျွန်တော်တို့မြင်တွေ့နေရတဲ့ပန်းအိုးလေးတွေပါလေးဆိုတော့တရက်ထက်ပြီးပါတယ်ဗျအဲ့ဒါလေးတွေကိုမှကျွန်တော်တို့ဖြစ်လာပြီးတော့အဲ့အိုးလေးတွေကိုမှကျွန်တော်တို့အချောက်ခံရပါတယ်အချောက်ခံပြီးပြီဆိုမှကျွန်တော်တို့ဖို့ထဲမှာကျွန်တော်တို့ချော်တော့ရတဲ့အဆင်ရောက်ပါတယ်ဗျအဲ့ချော်တော့ရတဲ့အဆင်မှာကျွန်တော်တို့ချော်ပြီးတော့ပြုတ်ပြီးပိုကြိုက်တဲ့ရောင်ပေါ့အဲ့ဒါတော့ဟွာစိတ်နေပြအကုန်လုံးကျွန်တော်တို့ရောင်သွင်းမျိုးစုံနဲ့ရပါတယ်အဲ့ဒါလေးကိုကျွန်တော်တို့တုတ်ပြီးတော့ဖို့ထဲမှာကျွန်တော်တို့ထည့်ရပါတယ်ဖို့ထဲမှာဆိုကျွန်တော်တို့ဖို့ဖုတ်တယ်ဆိုတာတပတ်ကြာပါတယ်ဗျအဲ့တပတ်ကြာပြီးတော့မှကျွန်တော်တို့ဖော်လိုက်တဲ့အချိန်မှာအဲ့ဟိုကလေးတွေအိုးကြောဆိုတာကျွန်တော်တို့ဖြစ်လာပါတယ်။အဲ့အိုးကြောဖြစ်လာပြီဆိုမှကျွန်တော်တို့ဒါပုံကြောအဆင့်ကိုရောက်ပါတယ်ဗျာ။